ခတကုံပြည်သူအငှားအင်ယာဒုတိယဆင့်ရဲ့အခန်းပေါင်း868ခန်းအတွက်မိသားတွေကိုအခန်းတွေမှာလာမဲ့မေလအတွင်းတက်ဆင်သွားမယ်လို့စားလို့ရေးဝင်ကြီးဌာနမြို့ပြနယ်အင်ယာဖွံ့ဖြိုးရေးဦးစီးဌာနရန်ကုန်ကနေသိရပါတယ်။တကုံမြို့တစ်တောင်ပိုင်းမြို့နယ်အမတ်နှစ်လမ်းမကြီးနဲ့ရန်ကုန်မြို့ပတ်လမ်းမကြီးလမ်းစုံအနီးတွင်အကောင်အထည်ဖော်တည်ဆောက်ထားတဲ့ဒုက္ခတကုံပြည်သူအငှားအင်ယာဒုတိယဆင့်တိုက်50လုံးရဲ့အခန်းပေါင်း800နဲ့တိုက်48လုံးရဲ့အခန်းပေါင်း868ခန်းအတွက်မိသားများရရှိပြီးဖြစ်တာကြောင့်မေလအတွင်းမှာတက်ဆင်ပေးသွားမှာပါ။ဒါအပြင်ဒုက္ခတကုံပြည်သူအငှားအင်ယာဒုတိယအဆင့်တွင်မဲပေါက်ထားသူတွေအိမ်ငှားရမ်းခွင့်အတွက်အိမ်လားကပေးသွင်းတာစာချုပ်ချုပ်ဆိုတာတွေကိုဆောင်ရွက်သွားမှာဖြစ်ပြီးတိုက်အလိုက်ငွေပေးသွင်းရမယ့်ရက်များကိုထပ်မံအတိပေးသွားမှာဖြစ်တယ်လို့သိရပါဗျ။ဒုက္ခတကုံပြည်သူအငှားအင်ယာရှိအိမ်ခန်းတွေကိုနေရေးအခက်အခဲရှိတဲ့ပြည်သူတွေအငိမ်းစားဝန်ထမ်းတွေနဲ့လက်ရှိတာဝန်ထမ်းဆောင်ဆဲနိုင်ငံဝန်ထမ်းတွေကိုတတ်မှတ်ငှားရမ်းကနှုံထားနဲ့ငှားရမ်းနေထိုင်ခွင့်ပြုထားပါတယ်။ဒုက္ခတကုံပြည်သူအငှားအင်ယာပထမဆင့်မဲပေါက်နေထိုင်ခွင့်ရရှိသူတွေအတွက်အိမ်လားကစပေါ်ငွေလက်ခံတာနဲ့အိမ်စာချုပ်ချုပ်ဆိုတာကို2023ခုနှစ်နိုဝင်ဘာလ20ရက်ကနေ30ရက်အထိလက်ခံဆောင်ရွက်ထားပြီး2023ခုနှစ်ဒီဇင်ဘာလ1ရက်မှာအိမ်ခန်းပေါင်း450ကိုတော်ထုတ်ပေးခဲ့ပြီးဖြစ်တယ်လို့သိရပါတယ်။ဒုက္ခတကုံပြည်သူအငှားအင်ယာရှိအခန်းများရဲ့တလငားရန်ကနှုံထားတွေကတော့ပထမတက်68,000ကျပ်ဒုတိယတက်6000ကျပ်တတိယတက်9500ကျပ်နဲ့စတုတ္ထတက်4600ကျပ်တို့ဖြစ်တယ်လို့သိရပါတယ်ခင်ဗျာ။